ခုအဲ့မှာငငါကောင်နေရဘဲဟိုဘွက်တော်မှာအဲ့လိုက်ခြုံထဲမှာအဲ့လိုက်နဲ့မိုးရီထဲမှာအဲ့လိုက်နဲ့ဒီမှာကြည့်ပလား3ပန်းလို့သာနာမည်ပဲ3ပန်းလို့ပြောတာသူတို့နေရ3ပန်းနဲ့ဟောတူရလိုက်မကြည့်ပါဘူးဒါမဲ့ဟို1လို့1ခံတော့ရှိတာပေါ့ဒီမှာအကြရဲဘော်တွေနဲ့ချင်းတူပါတူတော်ခုတ်ပါတော့မြစ်ချိုးပါတို့တော့ရှိတာပေါ့လို့ပြောစရာတခြားဘာမှကြက်ကြက်နန်းနန်းတွေတော့ခိုင်းတော့မရှိပါဘူးပြောလေဒီလိုတော့ဘောပဲအားဘာလို့မနိုင်မလုံးနိုင်လဲနာဒီလိုပဲသူတို့ပြောတာပြန်မဆွာတော့မပြန်တော့မပြန်လေအခုပြန်ခိုင်းတာပဲပြန်ခိုင်းတာပဲနဲ့ပြန်မတော့ပြန်မပြန်နိုင်အမေမှမရှိပဲလောက်ကန်ရန်နေဘယ်လိုပြောဒီရောက်လာတော့လောက်ကန်နာမည်ခေါင်းကြံအလံကောင်းတယ်တက်မမှုပဲဘာဖြစ်ွားဟုတ်လောက်ကန်မှာအလံပြူထောင်းလာဒီမှာထပ်ပြီးတော့ဟောပါပြည့်တယ်ငါငါခွဲလေဆိုတာကိုကျုပ်ကိုကျုပ်ကောင်းပြီးဝင်လာဟုတ်လားကလာလေးနဲ့တော့ရောက်ရှိသေးတယ်ဆိုင်ကယ်ယူပြီးပြေးလာတာဟိုတောင်ရဆိုင်ကယ်ယူပြီးပြေးလာလို့တော့ရောက်ဂိမ်းမှာရောက်တော့မိရောအာဒီမှာဒါတမငငရဲ့ဖိုက်တာတွေကြည့်ဟာဒီမှာကြောက်လာတုံလာတုံလေတမငငဖိုက်တာဗလာနေတဲ့ညာကျွန်တော်ငငဖိုက်တာကြီးပါအဲမကြီးကသူ့မိတော့ဟာဟဲ့မင်းအသက်ရောပြည့်သေးရလားလို့မင်းငငမင်းကလေးစစ်သားတွေခိုင်းလာတယ်ဗလာนั่นน่ะกองซี้เลยแม้ๆๆ3รอบเลยซ่าวินเหรอฮะอ๋อใช่ป่ะครับก็คงได้ทีเดียวโหอ่ะไม่ปิดเลยแท้เลยเนาะแท้เลยอ่ะอย่างตู้เปียอย่างแม้เสร็จก็ปิดเลยล่ะลูกไม่เคยรู้เนาะโหว่ามาแล้วเนี่ยฉะเลยแลนวิวท่องเลยดีกว่ามาเปลี่ยนปุ๊บยูมอเตอร์แมวเลนเนี่ยปุ๊บไล่ได้ล่ะฮะมอเตอร์แมวเลนเนี่ยเราก็ปาดมอเตอร์แมวเลนเนี่ยปาดแล้วก็สมัครมาเองโซโซเนี่ยน้องอ่ะငါကလာတော့အဲ့တော့သိုးလေနဲ့လာလာနဲ့လာကားနဲ့လာတာမဟုတ်ဘူးမော်လမြိုင်မှာဆင်းဟိုကနေမော်လမြိုင်ပို့လိုက်တာဒီကအဲ့တော့တတမလောင်းလာအဲ့လိုလိုအဲ့လိုပဲလာကားနဲ့ဒီဟိုဘကောကနေပြီးတော့ဟိုကျဲထူလို့မဟုတ်ဆယ်ရင်းလုံးလာလားဟုတ်ပဲဆယ်ရင်းလုံးပါတယ်ဒီဟိုကျတော့6ရင်းပဲလာတာဘူးဒီကျ6ရင်းမှာတမအညာနေပါဘူးတမဝိုင်း6ရင်းဆိုတာ10ထူတဲတဲ့ဖွဲ့တယ်ဒါမဲ့ကျန်တဲ့ဖွဲ့တာတော့လောမှာသူကပြောသေးလားသူတို့ကတော့တပတ်ပေါ့ဒီမှာတော့၄ရက်လေအစည်းအဝေးတော့ထိုင်ပြောရင်၄ရက်တပတ်တော့ကဘာတပတ်ပြောအဲကဘာတပတ်ပတ်ဟုတ်ကဲ့ထားမှလည်းမှ၂လပြီးနာမယ်၂လပြီးနာမယ်ဆိုပြီးတော့ဘောတာလုံကျွေးင်းသွားရမယ်သူချင်းလုံကျွေးသွားမယ်တပတ်တော့ကြာမယ်လိန်ကိုတော့ဟုတ်အဲ့ဒါပါပါအဲ့ဒါသုံးရင်းပြောရတာအဲ့ဒါပါသုံးရင်းပြောရတော့တော့မှတော့တော့မှတော့တော့မှဘုရားနာမည်လေးလားနာမည်ကအတိလေးဟိုတော့တော့ကလောက်ကိုင်းမှာဖမ်းခံလိုက်ရပြီလေตรุละมันอ๋อทางตรงอ่ะบาပြောชื่อดูนี่ฮะเต็งดูเอ๊ะอะหูไอ้ลูกจีนี่ก็บาပြောชื่อลีเวลลูกอ่ะลูกกันก็ไม่เสียหรอกดาบอสินี่เนี่ยหรอกลุดเลยลูกอ่ะเวลาฉันเบดาบอนี่มาเบดีมั้ยตีมั้ยวะอมจ้องวะอ่าอลองอิงหอดเฮ้เราสับปิ๊ดๆไอ้เฉยมาတော့အဲ့ဒီမှာကွန်တိုကွန်မန်ဒါတယောက်ကတန်ချက်ကကားကသူကအပေါက်ရှိရလေအဲ့ဒီကနေစိတ်အိတ်ကင်ပြီးတော့ငါတို့ကဘာမှစောက်ယူဆက်ရမလို့တဲ့ငါတို့ကအလုံးနဲ့အရင်နဲ့အဲ့လိုမျိုးပေါ်ပြီးချတာနောက်တော့သူကတွေးမှာဘာချင်းနေမကောင်းတော့ကဒါပေါ်ငါတို့ကိုက်တော့မယ်တနာတွေခြိုက်ပြီးရောပြီးတော့အမလဲတော့ဗန်ပြီးတော့တောက်တောက်ရမှာသူများဆိုင်ကြီးတော့မှလာမှာအဟောင်းကျောင်းနဲ့ကိုကျောင်းဆိုင်ကတော့မပါလေရတယ်။အဲဒါကျိုးတွေကျိုးတွေမောင်းလာတာတော့ဒါပြင်းပြင်းပြင်း။ဟိုကယူလာလား။ငါဆိုင်ကခိုးပါပြီ။ဘယ်ကတော့အကဲကနေပြီးတော့ပိတ်သန်းသွားလို့။အဲ့ဘယ်ကဘွားယူလာရ။ဟမ်။အဲ့ဘော။ဆိုင်ကဘွားယူလာရ။ဒီကောင်ဖိုက်တာကြီးအာဟိုလမ်းတရေလုံးကိုဆိုင်ကင်းနဲ့သွားတော့အာလွတ်ပြီးလွတ်မြောက်ပြီးဆိုမောင်းချလာတာ။တက်လာတော့ဗလမင်းတို့ဘယ်ဘလောက်လောက်ကြာမှထွက်လာတော့တော့သင်းတလားတော့ကြာဒီဝါစာမှာတိတ်နေတယ်တောင်းတာမှာတိတ်နေတယ်အဲ့တလားလာမှာဘယ်လိုဘယ်လိုစားရလမ်းမှာတလားမှာဂျိုင်းနောက်ပါထောက်ဖို့မပါဘူး၆ဖို့မပါဘူးနောက်ပိုင်းမှာပေးရတက်လာတော့ထောက်မလာကြင်ပေးတက်ခါမရှိဘူးနောက်ပိုင်းအမှနှစ်ချိုးသာဒီဝါစာမှာအတင်းနဲ့ပြန်တော့အမှဟောက်ကောင်းနေနောက်ဆုံးတို့ဒီဘက်မှာပြည့်တဲ့ကောင်တွေရတယ်တို့ကလောင်းမှာသွားကြည့်တော့အမဲသားတွေတယောက်တစ်ထုပ်ထုပ်ထုပ်ဒီကောင်တွေအစားခံပေါ့သူ6လမ်းလာတယ်အမဲသားတွေအဲ့ကြောင့်ငါတင်အဲ့ဒီကယွာသားစိတ်တဲ့အမဲတွေကတော့ခေါ်လို့မထူးတော့ယွာသားမောင်းစားလိုက်ပြီ။ဘာသာစားကြမ်းမရှိရသူတို့လာတာခုနကသူပြောလို့သူတို့အလုံးစုံပါရင်မမားပေါ့မမားပေါ့ဘာလို့ပါပြောသူခုမှစီးတဲ့အလင်းတရားလာဝင်တော့မမားဘူးလေ။အားပဲသူတို့ကနောက်တန်းကနေပြီးတော့စိတ်တန်းကိုမမားသွားပို့ရမှာ။အဘူး20လောက်ရှိတယ်။ရေတက်မှုလေးထဲမှာခြေပြီးတော့ထည့်တာ။အဲ့ဒါနဲ့ပဲစားရတာတဲ့။
မမတော်တော်ရောင်းကောင်းမှာဒီကောင်းလေးအဲကျွန်တော်ကတို့တက်ကမမကိုထောက်ပံ့တာနဲတာမမလားမမကမင်းဒီအတက်နဲ့ပဲထော်ရမယ်ဒီနေ့ငါကြည့်တာဟောကတက်ကတို့ရောအဲ့ဒါပဲကျွေးနိုင်တာကြည်လိုက်အဲ့ဒီမမလည်းပြုတ်လို့မပြုတ်စားပါဘူးဒီတိုင်းရေစားပြီးရေတောက်ပိုက်ပွားတာပေါ့ကြာရင်ဘာဟာရရှိမှလဲအဲ့ဒါလေအဲ့ဒါလည်းပဲစားမိလိုက်တယောက်တယောက်ပိန်နောင်းတယ်ဟိုဒီရှိတယ်မကျွန်တော်ပြေလို့သေးွားတဲ့လူတွေမြို့တဲ့လူတွေကြည့်လိုက်အရင်နဲ့ရိုးပဲကြည့်တာလူကဘာမှဟိုအဟာရစုစုပြီးမစားဘူးခုနကတို့ပြောလို့ပါမြေတွေပါချိုးစားမပြောဘူးတွေပါချိုးစားဒါပဲချိုးစားမှလည်းတော်တော်မှမရှိပဲနောက်ဆိုအကောင့်ဘလောက်နေတွေ့ရင်ပြည့်စားတော့ဒါပဲရှိတော့ဒီမှာတော့တို့ရေတို့ကျတော့တပတ်ပဲပြောတယ်တပတ်နဲ့ငါတို့ပြုတ်ပြုတ်မို့လို့လားမေတ္တာအချင်းမှာဘယ်လိုစိတ်ထဲမှာတော့ဟာမကြုံဘူးရဲ့စက်စင်မျိုးတို့တို့တော့အဲ့လိုပြောသေးရတခါမကြုံဘူးရဲ့စက်စင်ရဲ့ကြုံဘူးတဲ့ဒီလိုမျိုးဆက်ဆံလိုက်မယ်လို့မျှော်လင့်တယ်ဟိုတို့ဘုံပေါ်လေမျှော်လင့်ဘုံမတိုင်းပြောတော့ဘုံမတိုင်းမျှော်လင့်ကျွန်တော်ဘုဒ္ဓရတာဆိုရင်ဘာမှလို့မရှိဘူးမအတူတူပဲအေးအေးကြောင့်မစိမ်းပါပဲဒီမှာအခုဆိုရင်ကျွန်တော်လည်းဒေသင်းဝင်သွားပြီအဲဒေသင်းဝင်သွားပြီကျွန်တော်ပြန်လဲဒီနေ့လည်းမကြတော့ထုတ်စားနေတင်နေပါတယ်။အော်။ဒါပေမဲ့အခုကျွန်တော်လက်ရှိဘုဘမဖွေးထမင်းချက်လုပ်။အော်။ဒီကိုလာရတော့ခန္ဓာကျုပ်ပြောကြည့်လို့တွေးခါလဲ။ကျွန်တော်ကနေပြီလေ။နေပြီပေါ့။ဒီမှာကိုမဲကြီးဖြစ်တဲ့အနေနဲ့ကျွန်တော်တို့ကတနေတယ်။အော်၄ရက်ပိုင်းနေရနေရ။သူတို့ဖန်းခါတည်းကမဲကြီးဖြင်းစီပြီးတော့သူ့ကသူနေပါပြီ။နောက်ကနေလိုက်ပို့တာ။သူတို့သွားပြေးပြီးတော့လက်နဲ့ကြီးထိတာလေခြေတော်ပြတ်သွားတယ်။အော်။အဲ့ဒီနေရကျွန်တော်ကဘာရောနေပြီလို့အဲ။เออไอ้โหลไอ้โหลตุ้ยท่าล่ะだใบแม้กูยောက်ล่ะเนี่ยเออเทตอนน่ะยောက်ง่ายောက်ว่ะได้มั้งล่ะน่ะง่ายောက်ว่ะง่ายောက်เจอแล้วมาเนเนญัตนาดิเปียกว่ะง่าตั้วรอจอกพี่แล้วก็งงๆน่ะเปียกได้บ่ฮู้บ่ง่าตรุซินปะเลยอะมันไม่ผิดบ่โหลง่ารู้แล้วแต่มายောက်ล่ะง่ารู้ไม่รู้ไหนแต่ซีนมันลงกูแลดีได้มาตรุเปียกพี่แล้วอะน่ะตรุบ่มาอามังเงินเนี่ยบาญาไม่ได้กูรออาเปียกได้ตรุกูมากูรู้ว่าฉีดอกประเภทเปียกนี่เออหูก็จ่ายกูดอซ่าถั่วออกดีกว่านี่จ้างงัดฉีดอกเป็ดนี่หูมากูอ่ะง่าอาไม่เปียกเว้ยดีกว่าลาอาเปียกเลยครับอะเทเรียกก่อนนี่กูบาบอกจริงดูรู้แล้วอเมียนมันยาวฮอดเลยเราแล้วถ้าปฐมาเราเราจောက်เลยเนาะมาซะด้วยพี่แล้วนอกไว้สู้อะกูส่วนเองเราจะဒီနောက်ကနေကျွန်တော်တန်းနိုင်တယ်လို့ပန်ဖို့ကျွန်တော်53နှစ်ရှိပါတယ်။ဒီဒီဘက်ကတက်ဖွဲ့တွေပေါ်မှာဘယ်ချိန်ကျောက်မှအမြင်မှရတယ်။ဟင်ဖန်ခံပြီးမှအမြင်မှရတယ်။အင်းမောကျွန်တော်တို့ကအပိတ်ခံနေရောအပိတ်ခံထားရတာပေါ့။ဘာမှမတော့သူတို့ပြောတဲ့ဟာပဲကျွန်တော်တို့ယုံနေရတယ်။ဟုတ်လေအရာရှိတွေကပြောတယ်။လာတဲ့အရာရှိကကျွန်တော်တို့သားလောက်ပဲရှိတယ်။ဟမ်။အဲသူတို့ခိုင်းတာကိုကျွန်တော်ကလုံနေရတယ်။ဟုတ်တယ်။နော်ကျွန်တော်ကစာမတက်ဘူး။တက်မြာ3နံမတက်တယ်ကျွန်တော်။ဘာဖြစ်လို့လဲဆိုတော့တို့ကတက်တယ်မှာတော့ကျွန်တော်တို့ကသဘောမဲ့လေ။ဖုန်းတော့ကျွန်တော်တို့ခေတုံးကဖုန်းမရှိဘူး။နော်68နဲ့ကကျွန်တော်စစ်တပ်ထဲမှာနေခဲ့တယ်။ဒါပေမဲ့ကျွန်တော်မိသားစု၈ယောက်ရှိတယ်။ကျွန်တော်မွေးထားတဲ့သားသမီးတွေ။ဒါပေမဲ့အခုအဲ့ဒီမိသားစုတိုက်လည်းမဆောက်ဝေးနိုင်ဘူး။ကားလည်းမဝယ်ဝေးနိုင်ဘူး။ကြည့်ရစစ်တပ်ကအဲ့လောက်ထိပြကျွန်တော်ပြောတာဟုတ်တယ်မလား။လက်ကျွန်တော်တို့ဘယ်လိုပဲပြောဗျာအဲ့ဒီလောက်ထိစစ်တပ်ရှိတဲ့တက်ဖွဲ့ဝင်တယောက်ဆိုတော့အမကန်ကျတော့ရှိတင်တာပေါ့မိသားစုကျွန်တော်တက်ချက်တကြဟုတ်ပဲတကြ69000ဆိုဘူးတောင်းမှု9လုံးဟမ်ဘိုလီ graduate ဘယ်လောက်ရတော့မျိုးသမီးနဲ့ဆက်ရွယ်ရမျိုးသမီးရရတော့မာတမီ20လောက်ရတယ်လို့ပြော120 68ခုနှစ်ကနေ2024လာ3လာဖမ်းခံတာ4ပေါ့4 2024လာပိုင်းအလုပ်လုပ်ခဲ့တာ120ပဲတန်းတယ်တီးလိုက်တော့အတီးလိုက်တော့တီးပြီလေဦးတီးလို့လေကျွန်တော်တို့လည်းတီးလိုက်တော့ဟမ်တရားရစေပါစားပတ်စံတရားနေပြောလားအဲ့ဒါပဲရတယ်ဟုတ်အဲ့ဒီကိုသမားလေးနေချင်းတော့ဈေးကလာဆောင်းတော့ဖွားလို့ပါတော့အဲ့ဘက်လေးပါအကျွန်းတိုင်းစိတ်ကြီးကျန်းစိတ်ကြီးကျွန်တော်ပါနော်အဲ့ဒါတကယ်ချင်းနဲ့စပြီးတော့တိရဘယ်လိုတိရတိရတော့ပြမယ်သူနဲ့ဘယ်လိုစသီးရတိရခုရဲပေါ်နဲ့ငါရဲပေါ်နဲ့လေးကောင်မှသွားပြီးတော့ဖက်တယ်ဆိုင်ပြီးတိုးတာအဲ့ဒါရင်ဘက်ကြီးကိုတယောက်တယောက်တည့်ပြီးတော့ဟိုကတဲ့ပြီးဆိုတော့ပြည့်လည်းနှစ်ဖက်လုံးသိမှာပဲလေ။ तू ကလူကလည်းကွက်တိပဲ။ငါတို့တို့ဖက်က9ယောက်လားသူငါတို့ဖက်က9ယောက်ပဲ။ဒါက9ယောက်ပြေးသွားတယ်။ဒါပေမဲ့ level ပဲကျန်တယ်ကွာ။အဲ့ချိန်မှာဖတ်ကြလာတယ်ကဖုံးဆက်။အာသူကိုတဲ့ဒီမှာငါတို့တဲ့ဟိုမှာရန်သူနဲ့တွေ့ရောနော်။တွေ့ပြည့်လေးလို့အပြည့်လုံးမရတော့ဘူးလေဒီမှာ better sign လာတယ်သူရင်ဘက်ငါရင်ဘက်တည်တာဆိုတော့ဟာအဲ့ဒါဆိုတော့तू ရာစီကိုခေါ်ခိုင်းငါလည်းလာခဲ့မယ်ဆိုပြီးတော့ဒါပေမဲ့မင်းတို့ငါတို့မရောက်ခင်မှာမင်းတို့
တင်းနစ်သုံးတိုင်ပြီးခေါ်ပြီးတော့လက်နဲ့တွေကိုကိုစီချကြအဲ့လိုသဘောတူပြီးတော့ပြောလို့ဆိုတော့အဲ့ဒါနဲ့သူတို့တင်းနစ်သုံးခေါ်ပြီးတော့လက်နဲ့ချမှာပေါ့နားမှာဒီပါအပြေပါရောက်တော့အဲ့ဒါသူ့လည်းသူ့လည်းရောက်နေအဲ့ဒါနဲ့အာတိုက်နေတန်းလန်းနော်အတန်နေတလားတယောက်တယောက်ယုံယုံကြည်ကြည်ပဲလေယုံကြည်မှုအမှသွားမိတ်ဆက်ကြပါညာအဲ့ဒါချင်းရန်သူပဲဘာမှဆက်သွက်မရှိသေးဘူးအကြကဲမင်းတို့လည်းငါတို့မပြေနိုင်မင်းတို့လည်းရေကောင်ပြန်တက်ငါတို့လည်းတဘောကုန်ပြန်တက်ငါကုန်သေးတယ်ငါတို့မျက်နှာချင်းဆိုင်မြင်နေရတဲ့ကောင်းတဲ့အဲသူကောင်ကုန်ကုန်ပြန်တက်တော့အဲ့ဒီမှာဆက်သွက်နေယူလာကြတယ်နောက်ပိုင်းစကားပြောတငယ်ချင်းမေဘာညာချအကူလည်းနဲ့တရားချလာဒါပဲတိတ်မချပါဘူးနည်းနည်းလေးပဲတခွန်းတခွန်းပဲပြောနေသူသဘောပေါက်တာပဲပြန်စင်းလိုက်ရေးစရာလားအဲ့ဒါတိုက်နေတန်းလန်းနော်အဲ့ဒါလည်းခင်သေးဘူးအဲ့ဒါတွေ့တာတော့ရေစဲပေါ့ဗျာဘာလို့အဲ့လိုမျိုးတွေ့တာကကောင်းကောင်းတွေ့တာမဟုတ်လေအဖက်နဲ့ဖက်ဗီဒီယိုဆိုင်ပြီးတွေ့ကြတာအဲ့ဒီမှာဆက်သွယ်ရယူကြပြီးတော့အဲ့ဒီကနေစကားပြောတော့ငါညင်းဆင်းသွားတယ်ဝါလောက်ပဲ3မိနစ်4မိနစ်လောက်ပဲမောင်းရတာကိုသူကတကဘာလောက်ထင်တယ်တွေ့ရဘယ်လိုမျိုးချမှန်းပြီးကြရောက်သွားလို့5ဘာဖမ်းထားနိုင်ဘယ်လိုလုပ်မလဲပေါ့ဗျာဒါပေမဲ့ငါဟို6ရောက်ရဲ့အသက်ကိုငါတည်းနဲ့ထိုက်ရင်းမယ်ပေါ့သူပြောဆင်းသားပြီးတော့မှဆင်းသွားတာဆင်းသွားပြီးတော့မှသူ့ရဲ့သဘောထားကိုလည်းအဲ့ဒီမှာသဘောပေါက်သွားတာပေါ့နော်ဘောပေါက်သွားပြီးတော့မှကျွန်တော်ဆက်ရှိရေးမှဆိုတော့မှမဖောက်ဒီနေ့ဒီချင်းကြည့်ပဲပြောအတိုင်းလောက်တယ်မဖောက်မဖမ်းလို့မဖမ်းမပြည့်ဆိုမပြည့်ဘူးပဲလာတဲ့လာမပြည့်ဆိုမပြည့်ဘူးကျွန်တော်တော်တက်ပြည့်မယ်ဆိုရင်စကန်တက်ပြည့်မယ်ဆိုကျွန်တော်ပြောပြီးမှတက်ပြည့်လာအဲ့ဒါငါပြောမင်းကပြည့်ဝရောက်ကြည့်ငါဘယ်တော့မှတော့ကြောက်တမ်းတော့ငါအဲ့ဒီလိုမျိုးကစစ်တက်လာတာဘယ်တော့မှသစ္စာမရှိတဲ့အလုပ်မလုပ်ဘူး